တော်စုကြည်ကိုခွေးပဲမခေါ်တော့ငါဥလိယစိတ်ဆိုးတယ်ကဘာတိလိုက်လို့ကြီးပြောခဲ့တယ်ဥလိယရဲ့အခုပြောပုံကားတဲ့ပြီဆောက်ခွေးပဲမပဲဟာတဲ့စိတ်ဆိုးစရာလားတဲ့နော်အခုတတ်ချုပ်ကြီးကိုတော့ခွေးချုပ်ကြီးဆိုပြီးတော့တဲ့နော်ခွေးပါလဲအခုတတ်ချုပ်ကြီးကိုကြတော့ပါလဲခွေးချုပ်ကြီးဆိုပြီးအမွန်းတင်ပြောတယ်ဆိုတဲ့ဥလိယရဲ့ခွေးဒီကာကမကြိုးသားဘက်လိုက်တယ်ဆိုတာထင်ရှားတယ်တချောက်ကြီးကိုကျွန်တော်ပြောတာပြည်စောက်ခွေးလေတချောက်ကြီးကပြည်စောက်ခွေးကျွန်တော်အကျဉ်းပြောတာတချောက်ကြီးကိုခမားတို့ကဒေါ်စန်းစုကြီးကိုခွေးပိန်မလို့ပြောတာလေဒေါ်စန်းစုကြီးကိုခမားတို့ပြည်စောက်ခွေးလို့ပြောတာမဟုတ်ဘူးလေဒေါ်စန်းစုကြီးကိုပြည်စောက်ခွေးလို့ပြောရင်ကျွန်တော်ဘာမှပြောစရာမရှိဘူးနော်ဒါပေမဲ့ဒေါ်စန်းစုကြီးကပြည်စောက်ခွေးတော့မဟုတ်ဘူးဗျာသူပြီးခဲ့တဲ့အပိုင်းမှာဒေါ်စန်းသူကြီးဒီပြေစောက်ခွေးမဟုတ်ဘူး။တိုင်းပြည်ပေါ်သူစီးပွားပိတ်ဆို့တန်ခတ်ခဲ့တာရှိခဲ့တယ်။နော်အဲ့ဒီမှာကျွန်တော်နဲ့သဘောထားကွဲတာ။ပြေစောက်ခွေးဆိုရင်တိုင်းပြည်ပေါ်အဲ့လိုမလုပ်ဘူး။နော်စီးပွားပိတ်ဆို့တန်ခတ်တာမလုပ်ဘူးမတောင်းဆိုဘူး။နော်ဒေါ်စန်းသူကြီးကပြီးခဲ့တဲ့သူ့ရဲ့လောက်ဆောင်ချက်တွေကပြေစောက်ခွေးဆိုတဲ့ဂုံဘုံနဲ့တော့မတန်ဘူး။နော်အဲ့သူကလူပဲတမလူပဲပြည်စောက်ခွေးဆိုတော့အယံဂုံရှိတာအယံဂုံရှိတာနော်ပြည်စောက်ခွေးဆိုတော့ဂုံရှိတာတကယ်ဂုံရှိတဲ့စာရေးဆရာကြီးတွေမီဒီယာသမားတွေကိုပြည်စောက်ခွေးလို့ခေါ်တာဒေါ်စန်းစုကြည်ကအဲ့လောက်ပြည်စောက်ခွေးလောက်မဟုတ်ခဲ့ဘူးနော် तू ကသူ့ကိုခွေးလို့လည်းပြောလို့မရဘူးနော်ခမရောကဒေါ်စန်းစုကြည်ကပြည်စောက်ခွေးပြောတော့ခမရောယုံကြည်ချက်နဲ့ခမရောပဲလေအဲခမရောပြောတာဒေါ်စန်းစုကြည်ခွေးပိန်မလို့ပြောတာကျွန်တော်ကတက်ချုပ်ကြည်ကိုဟောလာခွေးလို့ပြောနေလားပြည်စောက်ခွေးလို့ပြောတာလေခမရောနားထောင်ကြည့်လေကျွန်တော်လိုက်ပါပြည်စောက်ခွေးပြည်စောက်ခွေးကျုံအဲ့တော့ပြည်စောက်ခွေးတမ်းတော့သားပြည်စောက်ခွေးအဲ့တော့ပြည်စောက်ခွေးတွေခွေးကျုံကြည့်ပေါ့ဗျာပြည်သောခွေးရဲ့ခွေးချုပ်ကြီးကျွန်တော်ပြောတာပြည်သောခွေးရဲ့ခွေးချုပ်ကြီးပြောတာအဲ့ဒါဘာဖြစ်လဲကတကဲလူတွေဗျာဘာမှလည်းသဘောတရားအတွေးခေါ်မရှိအဲ့တက်မလို့ထောက်ခံသူခင်ဗျားတို့ကလူတရားကိုထောင်ကျစေဖို့တော့ပဲစိတ်ရှိတာနော်လူတရားကိုတစ်ဖက်ကလည်း PDF တွေကလူတရားကိုသတ်ဖို့တော့ပဲစိတ်ရှိတာတပတ်ကလည်းထောင်ကျစေဖို့စိတ်ရှိတာအဲ့တမ်းလို့ထောက်ခံသူတွေကလည်း PDF တွေကိုပေးစေစေခြင်းနဲ့ PDF တွေကလည်းတမ်းလို့ထောက်ခံသူကိုပေးစေစေခြင်းနဲ့လီးမဒီတိုင်းပြမကောင်းဘူးမိမစပ်ပါကောင်းလားဒီတိုင်းပြမင်းတို့ကောင်တွေထွက်လာငါလုံးမသားတွေ PDF ရောတမ်းလို့ထောက်ခံသူတွေထွက်လာလီးပဲမင်းတို့တိုင်းပြဘယ်လိုလုပ်ကောင်းပါလဲအဲ့တော့ငါထောင်မကြခင်ငါမသေးခင်မင်းတို့အပြစ်ဆုံးသွားမယ်နော်မေလို့မင်းမြောင်ကပ်ပါအဲ့ဒီကောင်ကြီးနဲ့တက်ချုပ်ကြီးကိုသွားတိုင်တယ်အဲ့လိုမင်းမြောင်ကပ်ပါတဲ့ကြောင့်ဒီတိုင်းပြည်ဒုက္ခရောက်တာတက်ချုပ်ကြီးမှလည်းမင်းမြောင်ကပ်ပါတွေရှိနေတယ်ဒေါ်အောင်စန်းစုကြည်မှလည်းမင်းမြောင်ကပ်ပါတွေရှိလို့ဒီလိုဖြစ်ကုန်တာအဲ့တော့အရေးကြီးဆုံးကတက်ချောက်ကြီးနဲ့ဒေါ်စန်းစုကြည်နဲ့ပြည်လေသိမ့်မြလိုက်ကြတော့နော်ဒါတော့ကျွန်တော်အချိန်ချင်းထပ်တက်ကပြောနေကုတက်တည်းမပြည်လေမသိမ့်မြနိုင်ဘူးဒီမှာအောက်ခြေမှာဖြစ်နေတာနှစ်ဖက်စလုံးမကောင်းဘူးအောက်ခြေကပြည်သူတွေကပြက်စီပြီးတော့အချင်းချင်းတပ်ဖြတ်နေကုန်ပြီအချင်းချင်းသားပြတော့အကုန်လုံးသိတမ်းမတော်သားတွေလည်းသိနိုင်ငံသားတွေလည်းသိ PDF လည်းနိုင်ငံသားပဲတိုင်းသားလည်းနိုင်ငံလည်းနိုင်ငံသားပဲအခုအကုန်လုံးစောက်ပြနေကောတိုင်းပြည်မှာအဲ့လိုလောက်လောက်လာလာဟောတလို့ထွက်ပြောရဲ့ကောင်လည်းမရှိဘူးကျွန်တော်ကတတ်နိုင်လောက်ထွက်ပြောနေတာဘယ်ကောင်မှမထွက်ပြောဘူးငါလုံးမသားတွေအကုန်လုံးမင်းမြောင်ကပ်ပါအခွင့်အရေးသမားတွေပဲဖြစ်နေတာလီးမမင်းတို့တိုင်းပြည်မကောင်းဘူး
မင်းတို့ငါ့ကိုကြိုက်သလိုလို့ငါကြိုက်ထုတ်မျိုးစုံမှနေနေတာလီးပဲမေငါထောင်မကြခင်ငါမသိခင်မင်းတို့အပြီးငါเนาะငါပြောသွားမယ်ငါတိုင်းပြည်ကောင်းစေချင်လို့မင်းတို့ငါပြောနေတာဟန်ငယ်ဦးတယောက်တည်းမကောင်းလားမဟုတ်ဘူးအဲ့လိုဟန်ငယ်ဦးတို့ကောင်းလို့များကြီးဦးဝင်းထိတ်တယောက်တည်းမကောင်းလားမဟုတ်ဘူးဦးဝင်းထိတ်တို့ကောင်းလို့အများကြီးပဲအဲ့ရောတိုင်းပြည်ပြက်တာလဖန်ငါ့ကိုလဖန်လိုက်ငါ့ကိုလဖန်အဲ့ဒါမင်းတို့ဗိုလ်ချုပ်ကြီးမင်းအောင်လိုက်ဆိုတာဗာလဲဆိုတာသိပြီငါ့ကိုမဖမ်းရင်လည်းဗိုလ်ချုပ်ကြီးမင်းအောင်လိုက်ဆိုတာဘယ်လိုလူလဲဆိုတာသိပြီဦးတိုင်ထားကြတယ်အဲ့ဒီကောင်နေမင်းမြောင်ကပ်ပါးတွေကတိုင်ထားကြတယ်မေလို့မင်းမြောင်ကပ်ပါးတွေမင်းမစပ်ပါမင်းတို့တိုင်းပြည်ဖြတ်နေတဲ့ကောင်တွေဒီဘက်ကလည်းမင်းမြောင်ကပ်ပါးတိုင်းပြည်ဖြတ်ဒီဘက်ကလည်း PDF တွေတိုင်းသားလက်နက်ကိုင်တွေကလည်းတိုင်းပြည်ဖြတ်ဒီမှာအဲ့ဒီတိုင်းပြည်မကောင်းဘူးအဲ့တော့ပြည်လေအောင်မလုပ်ကြဘူးအဲ့တော့တက်ချုပ်ကြီးနဲ့ဒေါ်စုနဲ့ပြည်လေဆိုတော့ဘာတွေဖြစ်နေကြလဲမသိဘူးကြည့်လို့မရရင်ငါမင်းဆွေနဲ့ဒေါ်စန်းစုကြီးနဲ့ပေးတွေ့လိုက်ငါမင်းဆွေလိုက်ကြည့်ပေးကြည့်လိုက်အဲ့ဒါလည်းဘာတွေလုပ်နေလဲမသိဘူးကျွန်တော်ကတိုင်းပြည်ကောင်းတိုင်းပြည်ငင်းချောင်းပြောတယ်ကျွန်တော်ကြိုးလည်းခုမှမရှိဘူးတိုင်းပြည်စုပူအောင်ကြွအောင်လည်းပြောတာမဟုတ်ဘူးအကြမ်းဖက်သမားလည်းမဟုတ်ဘူးအကြမ်းမဖက်လမ်းစဉ်ကြည့်သုံးတယ်ဒီကြားထဲမှာငါမင်းဆွေပဲဖောက်ခွဲရေးသမားလို့အန်ယူကြီးကပတ်စံရလို့လှုပ်တယ်လို့အမျိုးမျိုးလဲလျှောက်ပြောငါလုံးမသားတွေဒါပေမဲ့မင်းတို့ကငါချစ်တယ်ကွာမင်းအခုငါလှုပ်နေတာမင်းတို့အတွက်တိုင်းပြည်ညင်ညာမို့ဆိုတာမင်းတို့အတွက်လှုပ်နေတာမင်းတို့ကငါမပေးသေးစေချင်ဘူးတယောက်မှပေးလဲထောင်မကြစေချင်ဘူးအဲ့တော့ငါစိတ်ကြခြင်းမင်းတို့ငါကူညီဖို့အသိဘယ်ကောင်မှငါမမောဘူးငါ့ကိုဖောက်ခွဲရေးသမားလည်းပြောတဲ့ကောင်ရှိတယ်ဟိုစိုးစမ်းနိုင်ဖောက်ခွဲရေးသမားလည်းအန်ယူကြီးကပတ်စံရလို့ဟုတ်လားလုပ်နေတယ်စိုးစမ်းနိုင်မှာအခုပြောနေပြန်ပြီဒီလိုကောင်မျိုးတွေငါချက်ကိုပါအပိုင်သိမ်းသားသေးတယ်ငါလူတွေကိုဟုတ်လားချောက်လှပြီးတော့ဟုတ်လားငါလူတွေကိုမနေနိုင်အောင်လုပ်လက်နဲ့နဲ့ချင်းချောက်ตุตนะโคบาระโนပြောตุตนะလည်းအမှန်တော့မရှိဘူးသူမှ M76 လည်းမရှိဘူး AK လည်းမရှိဘူးမရှိတဲ့တနာကိုခေါ်ရဆိုပြီးလုံးပြန်တယ်သူမှပါရှိတယ်ဟုတ်သောတော့မှသူလောက်တာตุตนะအတုကြီးတယ်ငါကိုယ်တိုင်အိမ်မှာသွားတွေ့တယ်တနာကြောက်ဆိုတနာတုတွေလောက်တာအရှိဟိုတစ်သားတွေလောက်တာသူမှစီတနာတွေအတုတွေများတယ်အစစ်စလို့သူ့မှာရှိရင်ပစ္စတိုတလက်လောက်ပဲရှိချင်ရှိမယ်။သူသူတပည့်တွေကြိုင်တာလည်းတနတ်အတုကြီးပဲ။အဲ့တော့ငါလူကြော်သူဝင်းကသူ့ M16 AK ခိုးသွားပါလေဆိုပြီးတော့မနေ့ကသူအဲ့လိုမျိုးပြောတာ။သူလိုက်တွေ့ပြီးပြောတာ။ဟုတ်လဲမဟုတ်ဘူး။မဟုတ်တာလည်းတက်တက်လိုက်ပြောအဲ့ဒီကောင်နေအဲ့လိုစိုးသားနိုင်လို့စိတ်ဓာတ်တွေအများကြီးတိုင်းပြည်မှာစိုးသားနိုင်ဟန်ငယ်ဦးတူတူပဲအဲ့ဒီကောင်းနေအဲ့လိုဟာတွေဒါပဲစိုးသားနိုင်ရောအစိုးရနဲ့သူကနည်းနည်းဝေးသွားပြီနော်နေမြေကတတ်မှုတွေကသူ့အကြောင်းသိရောဘယ်သူမှကမခံတော့ဘူးနော်ရေးနေကအဲ့ဒီတမတော်ကတမတော်ကဂျီဝမ်တို့ဘာလို့ဟုတ်လားအကောလို့သူ့စိတ်ကိုသိကုန်ပြီနော်သူ့ဘယ်သူမှတမတော်ကရေးမှရှိတဲ့တတ်နေကအရာရှိကြီးကသူ့အကြောင်းတိတ်ကုန်တိတ်ကုန်ပြီအဲ့ဒီဟန်ငယ်ဦးတယောက်ကြတော့ဘလို့လုပ်ပြီးမင်းမြောင်ကပါဖြစ်နေလဲမသိဘူးအဲ့ဒီဟန်ငယ်ဦးနဲ့စိုးသားနိုင်တူတူပဲဒါပဲမင်းတို့ငါမမောဘူးဟဲ့အောင်နေရဲ့မင်းတို့လည်းငါအကျိုးပြည့်စီအောင်မလုပ်ဘူးအဲ့ဒါမေတ္တာတရားပဲနော်ငါလုံးရငါတနိုင်ငံလုံးကောင်းဖို့အဲ့ငါတနိုင်ငံလုံးကပြည်သူတွေကတော်တော်လေးကိုပြည့်စီနေစိတ်ဓာတ်မကောင်းဘူးဘလောက်စိတ်တမကောင်းမကောင်းအဲ့ဒီလူတွေငြိမ်းချမ်းဖို့ချမ်းသာဖို့အသက်မသေးဖို့ငါတို့လုပ်ပေးရမှာ
အဲ့ဒါနိုင်ငံရေးလောက်တာခေါ်တာအာဏာရဝလောက်တာနိုင်ငံရေးလောက်တာမခေါ်ဘူးမင်းတို့စိတ်ဓာတ်တွေဘလောက်မကောင်းမကောင်းမင်းတို့စိတ်ဓာတ်တွေပြည့်စည်နေတယ်ဟဲ့ကောင်တွေရဲ့ PDF လည်းစိတ်ဓာတ်ပြည့်စည်တယ်တိုင်းသားလည်းနဲ့ကလည်းစိတ်ဓာတ်ပြည့်စည်တယ်တမတော်တွေမှလည်းစိတ်ဓာတ်ပြည့်စည်တာတွေရှိနေတယ်ရှိလို့အေးအေးယူခံရတာတွေရှိတယ်နော်အဲ့တော့ငါ့ကိုဟုတ်လားပြည်စောက်ခွေလို့ငါတမတော်ကိုပြောလိုက်လို့ဟုတ်လားငါ့ကိုအေးအေးယူမယ်ဆိုတော့သွားပြီအဲ့ဒီတမတော်ကလည်းစိတ်ဓာတ်ပြည့်စည်သွားပြီငါအဲ့ဒီအမှန်ပဲပြောမယ်ဘာလို့ဆိုတော့ငါကောင်းတာပြောတာတမတော်ပြည်စောက်ခွေပြောတာငါ့ကိုအေးအေးယူအဲ့ဒီတမတော်လည်းသွားပြီအဲ့ဒီတချုပ်ကြီးလည်းသွားပြီအဲ့ဒီတချုပ်ကြီးလည်းစိတ်ဓာတ်ပြည့်စည်သွားပြီငါ့ကိုအေးအေးယူခဲ့တမတော်လည်းစိတ်ဓာတ်ပြည့်စည်သွားပြီသွားပြီဒီတိုင်းပြေဘာမှလုပ်လို့မရတော့ဘူးမင်းတို့နားလေလားအဲစောက်ကြည့်လိုက်ငါ့ကိုအေးအေးယူလားမယူလားငါ့ကိုပြည်စောက်ခွေလို့တက်ချုပ်ကြည့်ရပြည်စောက်ခွေလို့ပြောလို့တက်ချုပ်ကြည့်ရငါ့ကိုအေးအေးယူရင်အဲ့တက်ချုပ်ကြည့်လဲသွားပြီအဲ့တက်ချုပ်ကြည့်လဲစိတ်ဓာတ်ပြည့်စည်နေပြီအဲ့ဒါဆိုဒီတိုင်းပြည်ဘာမှလုပ်လို့မရတော့ဒါငါအမှန်ကိုပြောတာတိုင်းပြည်အတွက်ငါအမှန်ကိုပြောတာလက်ဖမ်းလိုက်အခုလက်ဖမ်းလိုက်တက်ချုပ်ကြည့်ဒီမင်းမြောင်ကပါလေပြောလို့ဟုတ်လားပြည်စောက်ခွေးဆိုတာဒီနောက်တော့မှဂုံရှိတာဟုတ်လားဟမ်တိုင်းပြည်ပေါ်တစ္ဆာရှိစွာဟုတ်လားခွေးတကောင်လို့ဘာမှမရမယ်နဲ့ဟုတ်လားတဝန်းသားနဲ့တဝန်းမစားတော့မှကိုယ့်အကူရှာစားပြီးတိုင်းပြည်ကိုတစ္ဆာရှိစွာအလုတ်ကျွေးပြုတာကိုပြည်စောက်ခွေးလို့ခေါ်တယ်မီဒီယာသမားတွေစာရေးဆရာကြီးတို့ပြည်စောက်ခွေးလို့တင်စားပြီးတော့ဂုံပြုခဲ့ကြတယ်ဒါရီစာပေဒီမှာအတိုင်းသားရှိတယ်နိုင်ငံတကာကလည်းဒါကိုစာရေးဆရာတွေဟာလာမီဒီယာကြီးတွေတိုင်းပြည်ပေါ်တစ္ဆာရှိတဲ့လူတွေကိုပြည်စောက်ခွေလို့နိုင်ငံတကာကသတ်မှတ်တယ်ဒါကိုမှသဘောမပေါက်ဘဲနဲ့ဒီမင်းမြောင်ကပ်ပါးတွေပြောတဲ့အတိုင်းတချုပ်ကြီးပါလို့တချုပ်ကြီးလည်းသွားပြီပေါ့တရားတော်ဒီတိုင်းပြည်ထိုင်းတဲ့လူမရှိတော့ဘူးဥစားရံတိုက်ပေးနေတယ်ဘသူကရံမတိုက်ဘူးပြေလဲအောင်လုပ်နေတာလေဘာရံတိုက်လဲဘုရားမကြီးမရောက်နဲ့ဒေါ်အစန်းစုကြည်ပြေလဲအောင်ပြောပေးနေတာလေအဲ့ဒါရံတိုက်နေတာလားမင်းတို့နှစ်ဖက်စလုံးအသုံးမချဘူးပြောတာရံတိုက်တာလားနှစ်ဖက်စလုံးအသုံးမချဘူးပြောတာရံတိုက်တာမဟုတ်ဘူးရံတိုက်တယ်ဆိုတာဒီဘက်ကတော့ကောင်းတယ်ဟိုဘက်ကတော့မကောင်းဘူးဒီလိုရံတိုက်တာဘာလဲစစ်မေလွန်းလားပါလဲနော်နဖက်စလုံးနင်တို့နဖက်စလုံးမကောင်းဘူးအဲ့ဒီစစ်မေလွန်းဘာလဲမေစစ်လွန်းလို့ဟုတ်လားစစ်တပ်ဘောမကလည်းမကောင်းဘူးနော်နင်တို့လို့စစ်တပ်ဘောမလည်းမကောင်းဘူးတစ်ဖက်ကဒေါ်စန်းကြီးကိုထောက်ခံပြီးတော့ဟုတ်လားတိုင်းပြည်ပေါ်အစိုးရပဲတတ်မတော်ပေါ်အစိုးရပဲမြင်နေတဲ့လူလည်းမကောင်းဘူးအဲ့ဒါငါကညာတိုက်တာညာတိုက်တယ်ဆိုတာဟုတ်လားမေစစ်လွန်းကတော့တတ်မတော်ထောက်ခံတဲ့လူဘက်ကတော့မှန်တယ်ဟိုဘက်ကမှားတယ်ပြောရန်တိုက်တာ PDF ကမှန်တယ်တမတော်ထောက်ကနေလူဘက်ကမှားတယ်ပြောရင်အဲ့ဒါရန်တိုက်တာနင်တို့နှစ်ဖက်စလုံးမကောင်းဘူးလေအဲ့ဒီမကောင်းတဲ့ကြားထဲမှာတက်ချုပ်ကြီးပါအောင်မင်းတို့လုပ်နေတာတက်ချုပ်ကြီးပါပြက်စီအောင်မင်းတို့လုပ်နေတာတမတော်ပါပြက်စီအောင်အခုငါမင်းဆိုရပြည်စောက်ခွေးလို့ပြောလိုက်တဲ့ဟာကိုတက်ချုပ်ကြီးကိုသွားတိုင်တယ်တချို့ကျိုတင်ပြရတယ်အခုငါအကောင်လုံးတတင်းရကြားပြီတချို့ကျိုတင်ပြရတယ်ဆုံးပြပါစေတချို့ကြီးမင်းများလားဆုံးပြလိုက်ပြည်စောက်ခွေးလို့ပြောလို့တချို့ကြီးကနာလို့ရှိရင်လေဒီလောက်ကောင်းဒီလောက်ကောတော့ပြောင်းပြောနာစေတချို့ကြီးလည်းသွားပြီအဲ့တော့နိုင်ငံတော်မှာထိုင်းတဲ့လူတော်မရှိတော့အဲ့တော့စိတ်ဓာတ်တွေပြည့်စည်လို့ဟုတ်လားမင်းတို့မင်းမြောင်ကပ်ပါးတွေလှုပ်လို့ဒေါအောင်ဆန်းစုကြည်လည်းဟုတ်လားစိတ်ဓာတ်တွေဖောက်ပြန်ပြည့်စည်ကုန်တယ်အခုဒီဘက်ကမင်းမြောင်ကပ်ပါးတွေလှုပ်လို့လက်ကြံတချုပ်ကြီးပါဟုတ်လားစိတ်ဓာတ်တွေဖောက်ပြန်ပြည့်စည်သွားရင်တော့သွားပြီဗောဒီတိုင်းပြည်ဒီတိုင်းပြည်ပြတ်ပြတ်မှာဒီတိုင်းပြည်ပြတ်မှာ
แต่เจ้าที่มาเปียสีเนาะดีใจไม่เปียบีกูดีใจไม่เอาไทยบ่ซะแต่เจ้าที่เนี่ยตําบ่ได้บ่จันเนาะล่ะแต่เจ้าที่เนี่ยตําบ่ได้บ่อตอมจันเนาะดีใจไม่ตั้วพี่ล่ะมาอเสยๆมามากูดีใจไม่เปียสีบีดีแบบก็ละวะซ้อมลงไม่เอาหรอกเนาะดอซะตุ้ยถอกกันได้หลูหรือเปล่าละวะซ้อมไม่เอาหรอกอกอลอเป็ดเนี่ยดันไม่เปียสีหลูฤทธิ์เสยดาหลูฤทธิ์เสยดาก็มีอกูดีเนี่ยฮอดล่ะก็ ก็นายงานก็ฮอดล่ะไต้เลยินดิซี่ก็ล่ะดอลลาร์ตานะ100ล้านดันเนี่ยไต้เลยินดิซี่เป็ดจ่าออกมาแล้วเปาะเลยจ้ะเลยบลาวงเนี่ยบ่กองเลยเนาะก็นายงานซ้อมๆหมู่ดิเนาะไต้เลยินดิซี่ตัวตัวเลเจียนเปาะผิดมีเป็ดตัวล่ะไต้เลยินเนี่ยเป็ดจ่าสู่เปาะเนี่ยยะพี่ไอ้ไต้เลยินไต้เลยินสู่ปี่บ้าอย่างกากวยผู้เวรล่ะ อากูไม่พิมพ์ไม่หนีดีปีตองสุจีเปียวกล้วยมาจ้าวลูกดีไต้เลยินโหทุบตรงเนี่ยล่ะเนาะอะไรเลยเปียวเนี่ยล่ะอะแล้วไส้ดาเป็ดซีเนี่ยลีไปไอ้ตันนี่ก้าวเนาะมะล่ะเอ๊ะเมนูประสานเนี่ยเวรล่ะตันปี่บ้าอย่างกากวยผู้เวรล่ะอากูสลิ้มแม้มาฮล่ะมิตรดีไนล่ะไต้เลยินดิซิเป็ดจ้าวล่ะดอลลาร์ 300ดอลลาร์อเมริกามาแล้วเป็ดตาเว้ยว่ะอเมริกามาแล้วตะแกคิมมี่แอปเซ็ตจอกนี่เลเจียนเนี่ยแล้วเป็ดตาเว้ยเนาะเลเมียนตัวเป็ดแต่မျိုးเว้ยเบไดมี่อ่ะเลเมียนไม่เป็ดตาสิเลยไอ้เราก็มาไม่ใช่ไม่ใช่ไม่โกตันบิซินะจาไต้เลยเป็ดจาละเปี่ยวเลยจาลีเว้ยไม่รู้เราใส่จาดิลีเว้ย ปลาดอกใส่จ้าดิเป็ดซีนี่พี่ซอดีใจมีไอ้เจ้าดอซุโหลบไปไล่ดอซุปิ้วเปลี่ยนไข่ไอ้ดอซุก็เลยกูเป็ดซีนี่พี่เรามาติเว้ยดอซุมาใส่จ้าเป็ดซีเนี่ยไทม์บ่ซอตัดช่องจีเดียวบ่จันเนาะเลยไอ้ตัดช่องจีมาใส่จ้าเป็ดซีตัวอยู่ตั้วพี่เลยตัดช่องจีปี่ซอกขวยจนบ่ปล่อยไล่จ้าปี่ซอกขวยบ่ปล่อยตัดช่องจีมาใส่จนเอาใส่โซวีถองช้าเอง ตั้งเจ้าจีบมาใส่จะน้องใส่โซวีถองช้าเองตั้งเจ้าจีเลยใส่จะเปียสีวาบีตัวพี่ไอ้ดันจีไทยรู้ไม่เอาดีใจมีเอาไทยไม่สุดละกูรอเสร็จมาตั้งเจ้าจีเนี่ยดองซ้ำสุดจีเนี่ยเอาไว้สิเลยไอ้เนี่ยเอาลงกองเนาะดันจีเปียมีก็เตะรู้ยังเนาะกูดองซ้ำสุดจีเลยบ้ามันสุดเทมันยี่รู้ยังละไม่ยังละจะน้องเลยไม่ติดเนาะตู้ยี่รู้ไม่ยังละอ๋อตู้ใส่จักรดีใจมีบ้าแบบบ้าไปพี่เนาะไม่ใช่มึงงางูอาณาจังเป้ฮัลโหล งาเป็นยังเล่ามางาตามมาได้เล่ามาไอ้ลูกพี่นี่เนาะดอกซ้ำสุดจะเปียสีตัวพี่ตั้งเจ้าจีอ่ะไอ้ลูกเปียสีมั้งล่ะตั้งเจ้าจีอ่ะปีเจ้าคุยเลยจะนอนเปล่าล่ะแต่ไม่เอาเดือดซ่าสีตัวกางก็เศร้าเปล่าปีนี้เดือดซ่าสีเปล่าตั้งเจ้าจีมางาปีเจ้าคุยหมดอยู่กางงาเอาไอ้ลูกเปล่างาไม่สวยไอ้ที่เขาทองเนี่ยเท่าไรสุดตั้งเจ้าจีเลยเปียสีตัวพี่ ตั้งเจ้าจีเลยดองซ้ำสุจีโลเพียตัวพี่มามาหน้าไอ้เจ็บปีโลฮัลล่ะดอกสู้อะไรมามาหน้าไอ้เจ็บปีเปียสีกูน่ะตู้ยังมีเมียงกับปารีเนี่ยไปโลดองซ้ำสุจีเสียใจดิเปียสีละกูดองซ้ำสุจีเปียงกองหลังมาละจะน้องเหนียวลี่นี่ละน้องไอ้ยายมาตั้งเจ้าจีอาบะตั้งเจ้าจีน่ะมีเมียงกับปารีอะฮะตั้งเจ้าจีโอปีเจ้าคุยเปล่าละฮัลล่ะมาบารีที่กองฮัลล่ะตั้งเจ้าจีอาปีเจ้าคุยโมบะบูบานยาสุตั้งเจ้าจีเอร่าฮัลล่ะมีเมียงกับปารีเปียส
လုံးလိုက်ကျွန်တော်အကြောင်းမဟုတ်ဘူးကျွန်တော်အကြောင်းမဟုတ်ဘူးကျွန်တော်ထောင်ကြမှာလည်းမကြောက်ဘူးစေမှာလည်းမကြောက်ဘူးတိုင်းပြည်အတွက်ကျွန်တော်စိတ်မကောင်းဖြစ်တာတချို့ကြည့်ပါအဲ့လိုဖြစ်သွားရင်တိုင်းပြည်သွားပြီးထိုင်မဲ့လူမရှိတော့ဘူးဒီတိုင်းပြည်ကိုထိုင်မဲ့ဆိုတာတချို့ကြည့်နေဒေါ်စားစုကြည်နှစ်ယောက်ပဲရှိတယ်အဲ့ဒီနှစ်ယောက်လုံးကမာမာနာမရှိပဲနဲ့နော်ပြည်သူပေါ်ခြိတော့ပစိုးမွေးဆွဲကျိုးလို့အလုတ်ကျွေးပြုကြရမှာမာမာနာတွေထောင်လွှားနေပြီးတော့ငါကဘာပဲငါကဟိုတာပဲနော်ဒေါ်စုကလည်းမာမာနာထောင်လွှားတချို့ကြည့်ကလည်းမာမာနာထောင်လွှားရတော့ဒီတိုင်းပြည်သွားပြီနော်ဒီတိုင်းပြည်ကိုဖြစ်တဲ့လူဆိုတာခြိတော့ပစိုးမွေးဆွဲကျိုးလို့ဒီတိုင်းပြည်ကိုတကယ်ကိုကျိုးမကြည့်ပဲနဲ့เนาะအဲ့ဒါလို့လောက်တဲ့ဥဆောင်တဲ့လူမျိုးကိုဖြစ်ရမှာတချုပ်ကြည့်လဲအဲ့လိုဖြစ်ရမှာဒေါ်စန်းစုကြည့်လဲအဲ့လိုဖြစ်ရမှာအဲ့လိုဖြစ်ရင်တချုပ်ကြည့်နဲ့ဒေါ်စန်းစုကြည့်ကဘာမှမပြေလည်စရာမရှိဘူးထားလိုက်တော့ဒေါ်စန်းစုကြည့်ကညှိလို့မရဘူးသူကတော့မာမာနာတွေပဲဆက်ပြီးတော့ထောင်လွှားနေမယ်ဟုတ်လားအာနာဘယ်
俺俺爹你们说耶，这半个单手机啊，起早不收，没事就弄的吧？喏，单皮不？喏，哎喽，比较亏弄的吧？亏的刚弄的吧？喏，爸妈没养你不是？地单没有，这啥细说？喏，爸妈都往这卡呗，单手机有吧？喏，都往这卡呢，地单没有，老卷有吧？喏，这啥细吧？单手机？喏，单手机哎喽，这啥细嘛？单手机耶，咱们老大的下来，提了。俺都爸妈没养不起，但我得看呢。好了，俺都眼看的养比较，地点没有，俺都干过没？所以谁家的占不到啥的嘛，骗咱们。这那个俺的医院现在不要来着，那俺那我嘛，打小几多好了，俺都拿不来无所谓，占不到啊，俺都拿不来无所谓。地点没拆拢没了，地点没拆拢没了。哎了，阿高龙谁家的表示了？阿高龙。再看一双眼的嘞，要加比个，你等你大比太没样了，喏，哎，你都没骗我，真的啊，彪你了。